Hi, Bibi Family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ခင်ပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ September 2nd ရက်နေ့နေ့လည်ပိုင်းသတင်းလေးတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးပေါ့เนาะကျွန်တော်ခစ်တက်ကအခုလေးတွေတက်လာတဲ့သတင်း၃ပုဒ်ကိုကျွန်တော်တွားပြီးမှကြည့်လိုက်အောင်เนาะလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးဓာတ်တွေနဲ့စစ်သားစုဆောင်ဓာတ်တွေလှုပ်ပေးနေတဲ့ရက်ွက်ကြေးရွာအုပ်ချုပ်ရေးမှုနဲ့ယာယီမှုစေယီမှုတွေရဲ့တာသမီဆွေမျိုးတွေကိုနားလည်မှုနဲ့စစ်ကောင်စီကစစ်မှုထမ်းကင်းလွတ်ခွင့်ပေးထားတယ်လို့စစ်ကောင်စီရဲ့စစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့တင်းရင်မြစ်ကရန်ကုန်ခေတ်တိကိုပြောပါတယ်။အဲ့ဒီလိုကင်းလွတ်ခွင့်ပေးထားတယ်ဆိုတာကလည်းလက်ရှိကာလမှာယာယီသဘောကနေမကြမီစစ်မှုထမ်းဤဥပဒေပြဋ္ဌာန်းပြီးရင်တော့အဲ့ဒီစစ်သားစုဆောင်ပေးတဲ့ရက်ချင်းအုပ်ချုပ်ရေးအဖွဲ့တွေရဲ့တာသမီဆွေမျိုးတွေကစစ်မှုထမ်းကင်းလွတ်ခွင့်ကိုရှောက်ထားနိုင်တဲ့အခြေအနေမှာရှိနေပြန်တယ်လို့လည်းဆိုထားပါတယ်။ဒါအပြင်တစ်ဖက်မှာလည်းအခုလက်ရှိမြေပြင်မှာစစ်မှုထမ်းကိစ္စနဲ့ပတ်သက်ပြီးအဲ့ဒီရက်ချင်းအုပ်ချုပ်ရေးအဖွဲ့တွေရဲ့မတရားငွေကြေးကောက်ခံမှုတွေလုပ်နေတဲ့တိုင်ကြားမှုတွေကလည်းစစ်ကောင်စီအထက်ပိုင်းကိုရောက်နေပြီမဲ့လက်တလုံးအခြေအနေအရသူတို့စစ်တပ်ဘက်မှအင်အားလုံနေတဲ့အတွက်အဲ့ဒီလူတွေကိုတစုံတရာရဲယူမှုမလုပ်သေးပဲတတိပေးတားမြစ်တာမျိုးလောက်တာလုပ်နေတယ်လို့လည်းစစ်ကောင်စီရဲ့စစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့တင်းရင်မြစ်ကပြောထားပါတယ်လက်ရှိမှာတော့အဲ့ဒီစစ်ကောင်စီရဲ့ရက်ချင်းအုပ်ချုပ်ရေးအဖွဲ့တွေကနိုင်ငံတော်ကမှစစ်မှုထမ်းကိစ္စကိုအကြောင်းပြပြီးပြည်သူတွေစီကနေမတရားငွေကြေးကောက်ခံတာတွေချင်းချောက်ဒါရီပါလုံနေသလိုလာစဉ်လာတိုင်းလဲစက်ကြီးအနေနဲ့ငွေကြေးကောက်ခံဒါရီပါလုံနေတဲ့အပြင်လက်ပေးလက်ယူမှုတွေကတော့အကြီးအကျယ်ဖြစ်ပွားနေတယ်လို့လည်းသိရပါတယ်ခင်ဗျာသူမခွင့်ပြုထားနော်တစ်ဖက်မှာတော့ရှန်ကင်းဒီအစကဖဲခုံမြို့မှာအကြမ်းဖက်စစ်ကောင်စီကကလေးသူငယ်တွေပါမချမ်းလေကြောင်းကနေဘုံကျဲတပ်ဖြတ်ခဲ့တဲ့ဘန်ကောက်စစ်ဘေးရှောင်စခန်းတိုက်ခိုက်မှုကိုရပ်ပတ်ဖွဲ့316ဖွဲ့ကအပြင်းထန်ရှုံချလိုက်ပြီးနိုင်ငံတကာကလည်းစစ်ကောင်စီကိုလက်နက်နဲ့လေယာဉ်စီးတွေမရောမှုတောင်းဆိုလိုက်ကြပါတယ်အဲ့ဒီလိုရပ်ပတ်အဖွဲ့316ဖွဲ့ရဲ့တောင်းဆိုချက်ကိုစနေမလ2ရက်နေ့ရက်စွဲနဲ့ပဲထုတ်ပြန်ကြေညာလိုက်တာပါအကြမ်းဖက်စစ်ကောင်စီကအယတပြည်သူတွေရှိတဲ့နေရာတွေကိုရည်ရွယ်ချက်ရှိရှိလေရင်နဲ့လိုက်ပြီးဘုံကျဲတပ်ဖြတ်နေရမှာရှန်ကင်းဒီအစက်ကစစ်ပေးရှောင်းလေးရှိတဲ့နေရာကိုလည်းတိတိကြီးနဲ့စနေမလ9ရက်နေ့ကပဲလေရင်နဲ့ဘုံကျဲသွားတဲ့ဖြစ်စဉ်မှာစစ်ပေးရှောင်းလေးတဲ့ကလေးသူငယ်တွေနဲ့အယတပြည်သူအများအပြားတိုက်ဆုံခဲ့ကြရပါတယ်ဒီလိုကလေးသူငယ်တွေကိုပါလေရင်နဲ့ဘုံကျဲတပ်ဖြတ်ခဲ့တဲ့အကြမ်းဖက်စစ်ကောင်စီကိုအရက်ပတ်အဖွဲ့316ဖွဲ့ကပြင်းပြင်းထန်ထန်ရှုံချလိုက်ပြီးတပတ်ကနိုင်ငံတကာအနေနဲ့လဲကလေးတွေပါမချမ်းဘုံကျဲတပ်ဖြတ်ပြီးစစ်ရာဇဝင်မှုတွေကိုပြောင်းပြောင်းတင်းတင်းကျူးလွန်နေတဲ့အကြမ်းဖက်စစ်ကောင်စီကိုလက်တွေ့ကြတဲ့အပြစ်ပေးအရေးယူမှုတွေပြုလုပ်ပေးဖို့အပြင်လက်နက်နဲ့လေယာဉ်စီးတွေမရောမှုကိုလည်းတောင်းဆိုထားကြပါတယ်ခင်ဗျ။ကဲဟောရတဲ့တဲ့ပေါ့နော်ရခိုင်ပြည်နယ်ဘက်မှာတော့စစ်တွေမျိုးကရွှေပြည်ခိုင်ပြည်တဲ့ပေါ့ကျေးတော်ရက်ကွက်ကဒေသခံပြည်သူတွေအားလုံးကိုနှစ်ရက်အတွင်းရွှေပြောင်းကြဖို့စစ်ကောင်စီတပ်ဖွဲ့ဝင်တွေကနှင်ထုတ်နေတယ်လို့သိရပါတယ်။ကျေတော်ကိုယ်မှာကိုယ်နေရမယ့်အောင်နော်။ဒီကရွှေပြည်သားရက်ကွက်မှာနေထိုင်သူအားလုံးကိုစနေမလ14ရက်နေ့ကစပြီးအကြမ်းဖက်စစ်ကောင်စီတပ်ကဘာအကြောင်းပြချက်မှမရှိပဲစစ်တွေမြို့တွေကိုနှစ်ရက်အတွင်းရွှေပြောင်းခိုင်းနေရမှာ။တအိမ်ဝင်တအိမ်ထွက်လိုက်ပြောပြီးအတင်းချက်ကိုနှင်ထုတ်ခံရတယ်လို့အသက်50အရွယ်ဒေသခံမျိုးသားတဦးကပြောထားပါတယ်။အလားတူအဲ့ဒီရွှေပြည်သားရက်ကွက်နဲ့အနီးစပ်ဆုံးရှိတဲ့ဂျေတော်ရွာကပြည်သူတွေဟာလည်းစတေမလာ၈ရက်နေ့ကတည်းကစစ်တွေမြို့တဲကိုရွှေပြောင်းပေးခဲ့ရပြီးစစ်ကောင်စီကအဲ့ဒီမှာလည်းအတင်းအဓမ္မတင်ထုတ်ခဲ့တာဖြစ်တယ်လို့ဒေသခံပြည်သူတွေကပြောထားကြပါတယ်။အဲ့ဒီလိုစစ်ကောင်စီတပ်ကပြည်သူတွေကိုနှင်ထုတ်ပြီးပြောင်းရွှေ့ခိုင်းနေတာဟာဘာအကြောင်းပြချက်မှမပေးတဲ့အပြင်ကိုအိမ်မှာကိုနေနေတာကိုအသက်လွတ်နှင်ထုတ်ခံနေရတာဖြစ်ပြီးမပြောင်းရင်ဖမ်းမယ်ဆိုပြီးတော့ပါချင်းချောက်နေတယ်လို့လူချင်းရဲ့ကိုအိမ်ကိုဖြုတ်ပြီးတည်သွားကြလို့ပါပြောပြီးတော့ကိုနှင်ထုတ်တာဖြစ်တယ်လို့ဒေသခံပြည်သူတွေကပြောထားကြပါတယ်။လက်ရှိမှာတော့အဲ့ဒီစစ်တွေမျိုးရွှေပြည်သားရက်ကွက်ကပြည်သူတွေနဲ့ကြေးတော်ရွာကဒေသခံတွေဟာစစ်တွေမျိုးအတွင်းကိုဝင်ရောက်လာကြရပြီးဘုံတော်ကြီးကျောင်းတွေနဲ့နီးစပ်ရာဆွေမျိုးအိမ်တွေမှာကိုကက်နေကြရတယ်လို့လည်းဒေသခံပြည်သူတွေကပြောထားကြပါတယ်ခင်ဗျ။ Okay เนาะဒါတွေခိုင်ပြီးချင်းလေးပဲဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီနေ့မှာသတင်းလွှင့်နေတယ်ပေါ့เนาะဒီ UG တွေကိုတည်ထောင်စီမယ်ဆိုတဲ့သတင်းကတော်တော်လေးကိုခြေပြန့်နေပါတယ်เนาะအဲ့တော့သတင်းအမှားလားအမှန်လားဆိုတော့တေချာတည်ပြုတ်လို့မရသေးပေမဲ့ဒီသတင်းပေါ်မှာပေါ့เนาะတုံးတက်ထားတဲ့ဦးသိမ့်မြတ်ရဲ့ဒီဗီဒီယိုလေးတစ်ချက်လောက်ကြည့်အောင်เนาะသတင်းနဲ့ပတ်သက်ပြီးတော့ချင်းချင်းစရာအချက်တချို့ကိုတုံးတက်ကြည့်ကြအောင်ပါမြန်မာနိုင်ငံနေရာအနှံ့ပြားမှာတဘာဝ BND ရဲ့ဆွဆွဝါဝါခံစားနေကြရပါတယ်ဟုတ်တယ်တိဆုံးတဲ့မိသားစုတွေအလွန်ပူဆွေးဝမ်းနေနေပြီးတော့နေအိမ်ရေမြုပ်ခံရသူပြည်သူအများပြားလဲဒုက္ခအတိရောက်နေကြပါတယ်အစားတောက်နဲ့တောက်ရည်တန်းကအစားပြည်သူအများကအကူအညီပေးနေကြပါတယ်ဒီတော့မြန်မာနိုင်ငံမှာဒုက္ခရောက်နေတဲ့သူတွေနဲ့အကူအညီပေးနေတဲ့သူတွေဆိုတော့လူနှမျိုးနှစ်ဆကအများစုဖြစ်နေပြီးတော့အားလုံးလူလူကစိတ်ထိခိုက်နေကြပါတယ်လူမှုကွန်ရက်မှာဟာတာလေးပြောမိတဲ့သူ
တောက်တဲ့စားတဲ့ပုံလေးတင်မိတဲ့သူတွေကိုတောင်းမှလိုက်ကန်းဆုံးမတိတတ်တဲ့သူတွေအဖြစ်နဲ့လူအများကဆက်ဆူရှုတ်ချနေကြပါလေ။ဒီလိုအချိန်မျိုးကြီးမှာစစ်ကောင်စီကသူတို့နဲ့အမြင်မတူသူသူတို့နဲ့ဘက်မတူတဲ့သူတွေကိုကျုံးမိန်ပေးတက်ဖြတ်တယ်ဆိုတာမျိုးလောက်ပါမလားဆိုတဲ့အချက်ဟာတန်တရားဖြစ်เสียသုံးသက်เสียပါ။လောက်ပါမလားဖြစ်နိုင်မလားဖြစ်နိုင်မလားဆိုတဲ့မေးခွန်းကိုမေးကြတဲ့သူတွေရှိပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဖြေဆွားမယ့်အဖြေကတော့ဖြစ်နိုင်ပါတယ်ဆိုတဲ့အဖြေပဲထွက်ပါတယ်။ဖြစ်နိုင်ကြဖြစ်နိုင်တယ်ချက်တစ်ချက်ကိုထောက်ပြပါမယ်။ပထမတစ်ချက်ကတော့ဘိုးချုပ်မင်းအောင်လှိုင်မလုပ်ရဲတာဘာမှမရှိဘူးလို့သူကိုယ်တိုင်ကပြောထားတဲ့အချက်ပါ။ပြောတဲ့အတိုင်းလဲသမိုင်းမှာအစိုးရဆုံးအလုပ်တွေကိုသူလုပ်ပြခဲ့ပါလေ။မြမသမိုင်းမှာအစိုးရဆုံးအုပ်ချုပ်သူတွေလို့ဆိုကြတဲ့ဘိုတန်းရွှေဘိုနေဝင်းတို့ရှေ့ခေတ်ကကလကြမင်းတို့တယုတ်ပြင်းမင်းတို့ဆလင်းငခွေးတို့ထတောင်မှာဆိုးတဲ့လုံရမျိုးတွေကိုသူလုပ်ပြပြီးပါပြီအဲ့ဒီတော့သူလုပ်မယ်ဆိုလို့ရှိရင်အခုလုပ်ကိုလည်းလုပ်နိုင်တယ်လို့ပဲကောက်ချက်ချပါမယ်နောက်ထပ်အချက်တစ်ချက်ထပ်ပြီးတော့ထောက်ပြချင်ပါတယ်အဲ့ဒါကတော့နာဂစ်မွန်တိုင်းကြီးတိုက်နေတဲ့အချိန်မှာဘိုတန်းရွှေက2008အခြေခံဥပဒေကိုဇွတ်အတည်ပြုသွားတဲ့တက်သေးအထောက်ထားပါဒါဟာဘိုမင်းအွန်လိုင်းလောက်တာမဟုတ်ပေမဲ့စစ်အာဏာရှင်တွေရဲ့စိတ်နေစိတ်ထား mindset ကိုကျင့်ဟပ်ဖို့ပြပါတယ်။နဂစ်မုံတိုင်းတိုက်တော့မယ်ဆိုတာကိုမိုးလေဝသပညာရှင်ဦးထွန်းလွင်ကမုံတိုင်းရဲ့အတိမ်အနဲ့အလားအလာကိုရှင်းပြပြီးတော့ပြည်သူလူထုကိုသတိပေးဖို့သတင်းထုတ်ပြန်ဖို့ဘိုတန်းရွှေစီအထိဆက်သွယ်ပြီးတော့တင်ပြခဲ့ဘူးတယ်လို့ဦးထွန်းလွင်ကဆိုပါတယ်။ဒါပေမဲ့အဲ့ဒီသတင်းကိုဘိုတန်းရွှေတို့စစ်အစိုးရကမထုတ်ပြန်ဘဲနဲ့အပောင်ချခဲ့ပါတယ်။ဘာကြောင့်လဲဆိုတော့2008အခြေခံဥပဒေကိုအတီးပြုတ်ဖို့ဆန္ဒခံယူပွဲလုပ်မဲ့ကာလဖြစ်နေလို့ပါဆန္ဒခံယူပွဲပြတ်မှာဆိုလို့ပါစစ်အာဏာရှင်စနစ်ရာသပ်ပံတည်မြဲရေးကိုရည်ရွယ်ရေးဆွဲထားတဲ့အခြေခံဥပဒေပြတ်သွားမှာဆိုလို့ပါအဲ့ဒီနောက်နာဂစ်ပွန်နဲ့ဟာမြမတမိုင်းမှာအစိုးရဆုံးတဘာဝကပ်ဘေးကြီးအဖြစ်နဲ့ထွက်ပေါ်လာပါတယ်လူပေါင်းတသိန်းခွဲတည်ဆုံးခဲ့ပါတယ်စဉ်းစားကြည့်ပါတကယ်လို့သာသတင်းကြိုတင်ပြီးတော့ထုတ်ပြန်နိုင်ခဲ့ရင်အဲ့ဒီတသိန်းခွဲတွေကအမြောက်အများကိုကဲတင်နိုင်ခဲ့ပါလိမ့်မယ်။သတင်းလဲထုတ်ပြန်မယ်ကယ်ဆယ်ရေးတွေကျူတင်ကာကွယ်ရေးတွေကိုလည်းလုပ်ခဲ့မယ်ဆိုလို့ရှိရင်တည်ဆုံးသူအခြေအတွက်ကိုအများကြီးနှဲပေါင်း short ချနိုင်ခဲ့ပါလိမ့်မယ်။2008 Nagis ဥပဒေဟာလူအသက်ပေါင်းတသိန်းခွဲတန်တဲ့ဥပဒေဆိုတာကိုကျွန်တော်တို့ပြည်သူတွေသားစဉ်ရေးဆက်သတိရနိုင်ကြဖို့လိုပါတယ်။ဒီတော့ဒီလိုအချိန်မျိုးမှာဘိုမင်းအွန်လိုင်းကလူတက်တဲ့အလုပ်လောက်တန်သည်မလောက်တန်သည်ဆိုတာကိုချက်ချင်းလို့ရပါပြီအခုထွက်လာတဲ့ကျုံးမိတ်သတင်းနဲ့ပတ်သက်ပြီးတော့ဖြစ်နိုင်ခြင်းနှစ်မျိုးရှိပါတယ်ပထမဖြစ်နိုင်ခြင်းကတော့သူတို့ကြိတ်ပြီးတော့လျှို့ဝှက်စီစဉ်နေတာတွေပေါက်ကြားလာတာဆိုတဲ့ဖြစ်နိုင်ခြင်းပါအရင်ကလည်းဒီလိုပေါက်ကြားခဲ့တာအကြိတ်ကြိတ်မှာဒီတော့မဖြစ်နိုင်ဘူးလို့ပြောလို့မရပါဘူးဒုတိယဖြစ်နိုင်ခြင်းကတော့စစ်ကောင်စီကသတင်းလွှင့်ပြီးတော့လူစုကိုချောက်လန့်တာမျိုးပါဒါမျိုးလည်းလုပ်ဖူးပါတယ်ဖြစ်လာနိုင်တဲ့ရှေ့လာလာက၃မျိုးရှိပါတယ်ဒီသတင်းဟာတကယ်လို့ဘောနော်ဒီသတင်းမှန်တယ်မှန်တယ်ဆိုရင်တော့ဖြစ်လာနေလားလားဘောနော်ဟာကြားတဲ့အတိုင်းဖြစ်လာပြီးတော့ကျိုးမိတ်တကယ်ပြေးလိုက်တယ်ဆိုတာကပထမအလားလားပါဒုတိယအလားလားကတော့ဒီသတင်းဟာအစကတည်းကမှန်မှန်တဲ့အတွက်ပျောက်ပြက်မိမ့်သွားတယ်ဆိုတာမျိုးပါတတိယအလားလားကတော့စစ်ကောင်စီဘက်ကအမှန်တကယ်ကြံစီထားပေမဲ့လူထုနဲ့နိုင်ငံတကာကပြင်းပြင်းထန်ထန်ကန့်ကွက်နေကြလို့နောက်ပြန်ဆုတ်သွားရတယ်ဆိုတဲ့အလားလားပါအဲ့ဒါလိုဖြစ်ခဲ့လို့ရှိရင်လည်းဒီသတင်းဟာမှန်မှန်လို့ပျောက်ကွယ်သွားတယ်လို့လည်းတချို့ကထင်ကောင်းထင်ကြနိုင်ပါတယ်အခုဆိုလို့ရှိရင်ဒီသတင်းနောက်ကိုသတင်းသမားအများပြားလိုက်နေကြတယ်လို့နိုင်ငံတကာလူခွင့်ရေးအဖွဲ့အစည်းတွေနဲ့နိုင်ငံတကာတန်တမန်တွေကပါမေးမြန်းစုံစမ်းနေကြပါပြီဒီသတင်းအတိုင်းမှန်ခဲ့ရင်လောက်ခဲ့ရင်ပြင်းထန်တဲ့တောက်ကွက်မှုတွေကိုလည်းစစ်ကောင်စီရင်ဆိုင်ရတော့မှာပါစစ်အုပ်စုရဲ့သဘောတဘာဝကရှုံးရင်ရမ်းတတ်ပါတယ်အခုမြန်မာနိုင်ငံနေရာအနှံ့အပြားမှာသူတို့အကြီးကျယ်စစ်ရှုံးပါတယ်အဲ့ဒါလို့ဆစ်ရှုံးပြီးတဲ့နောက်တံမြန်ထိုးစစ်ဆင်မယ်လို့ဘုံမင်းအွန်လိုင်းကကြေညာပါတယ်အဲ့ဒါလို့ကြေညာပြီးတော့လဲတကယ်တော့ဘာတံမြန်ထိုးစစ်မှမဆင်နိုင်ပါဘူးလေချောင်းနဲ့လိုက်ပြီးတော့ပက်ပက်ဆက်ဆက်ဘုံကျဲတာတွေကိုပဲတိုးလွတ်ပါတယ်အဲ့ဒါဟာရမ်းတာပါရှုံးလို့ကြာနေတဲ့တိတ်ခါကိုပြန်ဆဲဖို့ကြိုးစားတာပါရှုံးလို့စိတ်တက်ကြာနေတဲ့သူ့စစ်သားတွေကိုစိတ်တက်ပြန်တက်လာလို့တက်လာညာလောက်တာပါပြည်သူကိုလည်းရန်သူပဲလို့စစ်ကောင်စီရောစစ်ကောင်စီတပ်သားတွေကပါယူဆနေကြတဲ့အတွက်ပြည်သူတွေကိုဘုံကျဲတက်ဖြတ်ပြလိုက်လို့ရှိရင်ဒါဟာငါတို့ဘက်ကပြန်လုံးလိုက်နိုင်တာပဲกว่าဆိုပြီးတော့စိတ်သက်ပြန်ထွက်လာနိုးနိုးနဲ့
လောက်ပြတာပါဒီလိုအချိန်မျိုးမှာဖမ်းမိထားတဲ့သူတချို့ကိုတတ်ဖြတ်ပြပြီးတော့လက်စားချီတာမျိုးလောက်ချင်လဲလောက်ပြနိုင်ပါတယ်တော်လိုင်းရေးအဖွဲ့တွေကတုံမန်းကိုမတတ်ဖဲနဲ့ကောင်းကောင်းကြွေးမွေးစေကုသပေးနေတာနဲ့အခုလိုစစ်ကောင်စီကဖမ်းမိထားတဲ့သူတွေကိုကြိုးပေးတတ်ဖြတ်နေတဲ့လောက်ရက်ကိုနှိုင်းရှင်ကြည့်နိုင်ပါတယ်လောက်ရက်ရှင်တော်တော်ကြွားချပါတယ်ဥပဒေဆိုတဲ့အခြေအကတော့ဒီနေရာမှာထည့်သွင်းပြီးတော့မသုံးတတ်တော့ပါဘူးစစ်ကောင်စီကဥတွေကိုမျက်ွယ်ပြုတ်နေတာကများလာပါပြီဟုတ်တယ်အခုလိုပြောနေတာဟာတော်လန်ရဲ့အဖွဲ့တွေကလည်းပုံမှန်တွေကိုစီရင်ဖို့ဆိုပြီးတော့ပြောနေတာမဟုတ်ပါဘူးသူတို့လုပ်တယ်လို့လိုက်ပြောဖို့လုပ်ဖို့ပြောနေတာမဟုတ်ပါဘူးတော်လန်ရဲ့အဖွဲ့ဆိုတော့တော်လန်ရဲ့သမားဆန်ဆန်ကျင့်သုံးကြဖို့လိုပါတယ်ကျင့်ကြံကြဖို့လိုပါတယ်သူတို့မရိုက်ရင်ငါတို့လည်းမရိုက်မှာပဲဆိုတာမျိုးလုပ်လို့မရပါဘူးမဘာသားတွေစစ်ကောင်စီအလိုတော်ကြီးသတင်းသမားတွေကမြို့တွေရွာတွေကိုပြာချပစ်ဖို့လူမကြမ်းရဲ့နေပစဉ်မြေကြမ်းရဲ့တော်ပြီးဆိုတာမျိုးတွေတိုက်တွန်းနေကြတာလည်းအားလုံးအသိပါဟုတ်တယ်စစ်ကောင်စီကအဲ့ဒါလို့လုံတော့မရအောင်ချိတ်ချောက်နေပါတယ်ဒါပေမဲ့အဲ့ဒါလို့လုံလို့စစ်နိုင်ရမှာမဟုတ်ဘူးဆိုတာကိုစစ်ကောင်စီသိပါတယ်အဲ့ဒါလို့လုံလို့သာအနိုင်ရမယ်ဆိုလို့ရှိရင်စစ်ကောင်စီကလုတ်ပြီးတာကြာလာပါပြီမဘာသားတွေအပြောကိုစောင့်နေမှာမဟုတ်ပါဘူးပြည်သူများကိုတက်ဖြစ်ရုံနဲ့စစ်အနိုင်မရနိုင်ဘူးဆိုတာဗာကြောင်ပါလေနံပါတ်1ချက်ကတော့ပြည်သူကကြောက်မသွားဘဲနဲ့ပို့ပြီးတော့ဆန့်ကျင်ပုံကံလာမှာမို့လို့ပါအဲ့ဒါလို့တက်တဲ့အထောက်အထားတွေလည်းအများကြီးတွေးခဲ့ဘူးပါပြီနံပါတ်2ချက်ကတော့နိုင်ငံတကာကပြင်းပြင်းထန်ထန်ကန့်ကွက်ကြမှာမို့ပါတချို့နိုင်ငံတွေကစီးရဲနဲ့ဝင်ရောက်ဆွတ်ဖက်ဖို့စူးစမ်းကြတဲ့အထိဖြစ်လာနိုင်ပါတယ်အမေရိကန်နဲ့အနောက်နိုင်ငံတွေကရောတရုတ်နိုင်ငံကပါပြင်းပြင်းထန်ထန်ကန့်ကွက်တာမျိုးကိုရင်ဆိုင်လာရဖို့ရှိပါတယ်နံပါတ်3ချက်ကတော့ရက်ဆက်ရန်ကားတာကိုလူစိတ်ရှိတဲ့ဘသူကမှမကြိုက်ပါဘူးတိတ်ရက်ဆက်ပြလို့ရှိရင်သူ့လက်အောက်ငယ်သားတွေကပါပုံကန်လာနိုင်တဲ့အန္တရာယ်မျိုးအထိရှိပါတယ်နံပါတ်၄အချက်ကတော့ဖိနှိပ်မှုပြင်းထန်လာတာနဲ့အမျှပြည်သူတွေကိုကူညီထောက်ပံ့သူတွေကလည်းပုံများပြလာမှာဖြစ်တယ်လို့နီလန်းအသည့်တွေလည်းမုတ်ချရှာဖွေတွေ့ရှိလာမှာပါနံပါတ်၅အချက်ကတော့လေကြောင်းတိုက်ခိုက်မှုဟာစစ်ရေးကိုအဆုံးဖြတ်မပေးနိုင်ပါဘူးကြည့်မှလည်းအထောက်ကူဆိုတော့အစ်စ်လောက်ပဲပေးနိုင်ပါတယ်တကယ်အဆုံးဖြတ်ကမြေပြင်စစ်စစ်ရေးပါအဲ့ဒါကိုသူတို့ကောင်းကောင်းသိပါတယ်လေရင်နဲ့ဘုံများများကျဲရင်လူသက်ကြိုးပေးအလုပ်များများလုပ်ရင်စစ်ကောင်စီမြန်မြန်ရှုံးပါလိမ့်မယ်အဲ့ဒါဟာအဓိကသုံးသက်ချက်ပါမမားနိုင်တဲ့သုံးသက်ချက်လို့လည်းကျွန်တော်ဆိုချင်ပါတယ်ခင်ဗျာโอเคเนาะတကယ်အရင်ကောင်းတဲ့သုံးသက်ချက်ဖြစ်ပါတယ်เนาะတူတူစကားပြောတာငါတားထောင်တဲ့ခါမှာเนาะကိုယ်လည်းပညာတိုးရတယ်ပေါ့เนาะအခုဆိုရင်တော့မဲအောင်လာရဲ့ဒီလင်းရင်နဲ့ဘုံကျဲတဲ့ကိစ္စတွေကမနိုင်မန်းတိတိနေပေါ့เนาะတမင်သူ့ရဲ့လူတွေကို motivation ပေးနေတဲ့ပုံစံပေါ့เนาะအဲ့လိုပုံစံပေါ့ဒါပေမဲ့လည်းဒီမှာပြောတဲ့အတိုင်းပေါ့เนาะမြေပြင်ထိုးစစ်တွေအားမှာတကယ်အောင်မြင်တဲ့အနေအထားကိုရောက်ရှိနေတာပေါ့เนาะအဲ့တော့မြေပြင်ထိုးစစ်ကတော့ဒီတော်လိုက်တစ်ဖွဲ့တဲ့မြေပြင်ထိုးစစ်ပေါ့เนาะသူတို့ကဘုံကျဲတာပဲရှိတယ်ပေါ့เนาะအဲ့တော့နိုင်မဲ့နိုင်ဘယ်သူနိုင်မလဲဆိုတာဒီစီမှာဆုံးဖြတ်မယ်ဆိုရင်တိတိပါတိတာနေပါပေါ့เนาะဟုတ်ပြီကျွန်တော်တို့နောက်ထပ်ပါတော့ဒီကြိုးပင်းမှုနဲ့ပတ်သက်ပြီးတော့ကြုံမင်းကိုကြုံမင်းတို့မီဒီယာပါနော်ဘယ်လိုမျိုးပြန်ပြီးတော့ပြောင်းလဲပြောင်းစားပြောထားလဲဆိုတာတစ်ချက်ကြည့်အောင်နော်တိတာထင်ရှားဆုံးသတင်းဌာနတော်တော်များရဲ့ပြည်ပြည်သတင်းဌာနသို့မဟုတ်ခုနပြည်ပြည်သတင်းဌာနသို့မဟုတ်နော်ပြည်ဖြတ်သတင်းဌာနအုပ်စုတွေရဲ့စိတ်နေစိတ်ထားနဲ့စိတ်နေစိတ်ထားဘလော့အဲဂရုသတင်းမှန်ပြန်ကြားရေးဂရုဆိုတာအဲ့ဒီအထက်မှာမြန်မာနိုင်ငံကပြည်ရင်းသတင်းဌာနတော်တော်များများအဲ့ဒီထက်မှာဂရုထဲမှာရှိတယ်အဲ့လိုပဲပြည်ပခြေဆိုင်သတင်းဌာန BBC RFA VOE AFP ဂျပန်သတင်းဌာနတွေအစအကုန်ရှိတယ်နော်ပြောချင်တာနာဆာကအစိုးရဟာသူ့ကိုကလော်တုတ်နေတဲ့ BBC VOE RFA တို့လည်းဂရုထဲမှာထည့်ထားတယ် AFP လိုသတင်းဌာနတွေလည်းထည့်ထားတယ်ဂျပန်သတင်းဌာနသတင်းတောက်တွေကိုလည်းထည့်ထားတယ်ဂရုဘာလို့လဲဆိုတော့ရှင်းရှင်းပြောရင်တော့သတင်းမီဒီယာရှူတောင်းဆိုတဲ့အရာသူကခွပြုပေးထားတယ်အဲ့ဒီအချိန်မှာ VOE သတင်းဌာနကဒီနေ့မေးခွန်းတစ်ခုမေးတယ်အဲ့မေးခွန်းကခင်ဗျားတို့ခေါင်းအေးထားစဉ်းစားကြည့်လိုက်ဒီနေ့ဖြစ်နေတဲ့နိုင်ငံကျွန်တော်တို့နိုင်ငံမှာအခုမြန်မာတနိုင်ငံလုံးရင်ဆိုင်နေရတဲ့ရေဘေးပြဿနာမှာပိုင်းကပါတဲ့မေးတာနော်မေးတာဥဖြိုးစရာတော့နဲ့မရှိမနှောင်ဖန်ခံရပြီးတော့ဖြိုးစရာတော့နဲ့အတူပုံကံမှုတွေလုပ်ခဲ့တယ်လို့သတ်မှတ်ခံရပြီးတည်တံပြည်တံချခံရတဲ့ယောက်ျားလေး၃ယောက်မိန်းကလေး၁ယောက်ပေါင်း၄ယောက်ကိုတဲ့မကြခင်ကြိုးပေးစီရင်မလို့တရင်တွေထွက်နေတယ်မှန်သိချင်ပါတယ်တဲ့မှန်တယ်ဆိုရင်ဘယ်နေ့စီရင်မှာလဲတဲ့တို့တွေကဘသူတွေလဲပြစ်မှုကျွလွန်ထားတာဘာတွေရှိလဲဘာကြောင့်အဲ့လိုတည်တံချမှတ်တာလဲတေရန်ကြခံရတဲ့ကျင်းသားတိုင်းတေရန်ကိုပတ်လက်ဖို့အသနာခံအယူခံတင်ရတာရှိတယ်တဲ့သူတို့တင်ခဲ့ပါလားမတင်ခဲ့ဘူးလားဆိုတာသိချင်ပါတယ်တဲ့တင်ခဲ့ရဆိုရင်ဘယ်ချက်တွေကိုထောက်ချူစဉ်းစားခဲ့ပါလဲတိပြစေတဲ့နောက်တစ်ခုကသူတို့မိသားစုဝင်တွေကိုအကြောင်းကြားပြပါပြီလားတဲ့တေရန်စီရင်ပြီးရင်ရောအလောင်းကိုမိသားစုစီပြန်ပို့ပေးမပို့ပို့ပေးမပေးသိချင်ပါတယ်ဒါတော့မေးခွန်းမေးရမှာလေနော်အဲ့လူတွေပေါ့ဗျာဒ
ဖန်ခံတဲ့လူတွေပေါ့အဲ့လူတွေအကြောင်းအဲ့လူတွေကိုတည်ရန်ပေးမဲ့ကိစ္စကိုမေးတယ်ရေဘေးဖြစ်နေတဲ့နိုင်ငံကြီးဒုက္ခတွေကြီးကဲတော့မပေါက်ကြရလျှောက်ပြောရမယ်နော်ဒီမားတော့ဒီတည်ရန်ကြခံလူတွေမှန်သတင်းမေးတာရေဘေးနဲ့လျှောက်ပြီးတော့ဖောက်ရမယ်ဒီပါအမေရိကန်ရဲ့ဒါလက်ဝေအဲ့ဒါမြန်မာနိုင်ငံအကျိုးစီးပွားကိုတို့လောက်တယ်လို့ခင်ဗျားတို့ထင်လားအဲ့ဒီ VOA တို့ RFA တို့ VOA မိုးထားလေးစားရင်ကိုကောင်နေပေးတဲ့ဒေါ်လာကိုသွားကဲဒါတော့နော်ကျွန်တော်တို့သူပြိပရားလေးရှောက်ပြောတော့မှာပေါ့နော်အဲ့ဒီတော့ဒီသတင်းမှန်လားမမှန်လားဆိုတာကသူတို့ဘက်ကလည်းဝန်မခံဘူးပေါ့နော်ဒါပေမဲ့လေခုနကတုံ့တက်တယ်လို့ပဲပေါ့နော်ဒီသတင်းကမှန်လို့ပဲထွက်လာတာလည်းဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒီလိုမျိုးပြည်သူလူထုတွေကအော်တယ်မီဒီယာတွေကမေးတယ်ဒီသတင်းကကျေပြက်သွားတယ်ဆိုရင်သူတို့မလုပ်ရဲတဲ့အနေထားမှာပေါ့ရှိသွားနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီကနေဒီတော်လိုင်းသမားတွေလည်းအော်ပြီးကြတဲ့အခြေအနေမှာရှိပါတယ်နော်မန်လေးတိုင်းမှာဖြစ်နေတဲ့ဒီတပြားမှုတွေအားလုံးကတော့ရဲတွေနဲ့ဆက်ဆက်တယ်စစ်သားတွေနဲ့ဆက်ဆက်တယ်အားလုံးလည်းခမန်းမိသားဖြစ်ပါတယ်နော်အခုကတော့ပောက်ကူတွေနှုတ်ကနေဝင်ခံတဲ့ဟာလေးတော့အတိုလေးပေါ့နော်ကျွန်တော်ပြပေးချင်ပါတယ်ဒီကွင်းထဲမှာတပြားမှုတွေကျွန်တော်ဖြစ်ရောက်ဖြစ်တဲ့တမှုမှမမိကြဘူးဒီကြတာပေါ့အရင်တစ်ခါတပြားမှုတုန်းကဥစင်းစီကိုလာတယ်ဥစင်းကဖုံးဖုံးနဲ့ကူညီအောင်နဲ့တပြားမှုဖန်သွားလို့ဥစင်းပြောလိုက်တာရှင်းရှင်းလေးအဲ့ဒီကအောင်မြေတာဆန်ခရိုင်ရဲဦးရဲကိုကိုတို့မေးလိုက်တိုင်းရလူတွေမေးလိုက်အဲ့ဒီများမှုလူတွေလိုက်မနေနဲ့လို့အရဲတဲ့ရလို့ဦးစင်းပြောလိုက်ပြောပြီနော်ဝန်ထမ်းတဲ့ရလို့ဦးစင်းပြောလိုက်တယ်တပန်းတော့ကြခင်ဗျားကိုလိုက်တန်းမိတာအပုံစံအနေထားကိုဦးစင်းကြည့်လိုက်တယ်လှူရှာမှုအနေထားကိုကြည့်လိုက်တယ်လေခေါင်းဆောင်လာတဲ့သူရဲ့အနေထားကိုကြည့်လိုက်တယ်လေကဲနော်ဒါကတော့ပောက်ကူတွေဗီဒီယိုဖြစ်ပါနော်အစအဆုံးမပြတော့ပါဘူးနော်ဒီမှာ तू ကတော့တေချာပေါ့တိနေတာပေါ့နော်အဲ့တော့အားလုံးခံမှန်းသလိုပဲဒီတပြားမှုတွေအားလုံးကဒီစစ်သားတွေရေးနေဆက်ဆက်နေဆိုတော့တေချာပါနော်နောက်တစ်ရှိလာရတယ်ဆိုလဲသူတို့ပဲဖြစ်ပါနော်အခုကျွန်တော်နောက်ထပ်ပါတော့ဒီမှာဘောမတယောက်ကြည်ခွဲနေတဲ့ဟာလေးတစ်ချက်ကြည့်ရအောင်ပါနော်အဲသူတို့ရဲ့ဒီအရာရှိပိုင်းတွေမှာဘယ်လိုမျိုးလက်စားမှုတွေရှိနေလဲဆိုတာပေါ့နော်ပြောထားတာဟုတ်ကဲ့အေးမတိပါတကယ်လို့အခုလမ်းသစ်ဖွင့်ထားတာမကြသေးဘူးလမ်းသစ်ပြုပြင်ထားတာမကြလို့အခုအဲ့လမ်းပေါ်ကနေကားတွေကိုပေးသွားလိုက်မယ်ဆိုရင်အဲ့ဒီလမ်းပြတ်စီသွားလို့ရှိရင်ပြန်ပြန်ပြုပြင်လို့ရတယ်ဟုတ်လားအခုရက်နေတဲ့အခုရောက်ရှိနေတဲ့အခုကားတန်းပိတ်မိနေတဲ့အပေါ်မှာအရေးကြီးတဲ့အကြောင်းတရားတွေပေါ်ပေါက်လာမယ်အရေးပေါ်ကယ်ဆယ်ရေးတွေသွားရမယ်အရေးပေါ်လူနာတွေပါလာခဲ့လို့ရှိရင်အဲ့ဒီလူတွေရဲ့အသက်ကိုဘယ်သူတကာဝန်ယူမလဲဟမ်အဲ့ဒီဟာမျိုးကိုဘယ်သူကတာဝန်ယူမလဲအဲ့ဒီအချိန်ကျရင်ဘယ်သူကပြဿနာစပြီးတက်မှာလဲအဲ့ဒီလက်ရှိသူတကူဂိတ်မှာလုံခြုံရေးတာဝန်ကျနေတဲ့အဖွဲ့အစည်းကပို့ပြီးတော့တာဝန်ရှိတယ်မှန်မှန်သူတို့လောက်တာမဟုတ်ဘူးနော်သူတို့ကိုအထက်ကနေမိတ်ပေးထားတဲ့ကြောင့်သူတို့တွေကအခုဒုက္ခရောက်နေရတာဈာညက်နေရတာအဲ့ဒီတကူဂိတ်ကလက်ရှိတာဝန်ကျနေတဲ့အဖွဲ့အစည်းကဈာညက်နေရတာဟုတ်လားသူတို့ကအရင်အရေးယူအပြစ်ပေးခံရမှာသူလေးနေပါတယ်ကြည့်ရမှာအဲ့အဲ့လိုမျိုးဖြစ်လို့အခုပြည်သူတွေဒုက္ခဆင်းရဲရောက်လို့အခုကုန်ပစ္စည်းတွေဒုက္ခဆင်းရဲရောက်လို့ပုတ်လို့လမ်းပေါ်မှာပုတ်လို့လွတ်ပြစ်ရတဲ့အချိန်ရောက်လို့ရှိရင်အခုကုန်ပစ္စည်းတွေစားတော့ကုန်တွေအဆဆရရဈေးကတက်အောင်မယ်နော်ဈေးကထိုးတက်မယ်အဲ့လိုဈေးကထိုးတက်ပြီဆိုရင်လူပြည်သူလူထုတွေရဲ့ဗစက်ကငြိမ့်ငြိမ့်နေတာမဟုတ်ဘူးဘယ်သူ့ကိုအပြစ်ချအောင်မလဲကျမတို့ရဲ့ဖခင်ကျမတို့ရဲ့ဖခင်ပေါ့ပြစ်ချအောင်မလဲဒီခေါင်းဆောင်ညံပြင်းလို့သူအုပ်ချုပ်လို့အခုတိုင်းမှာတိုင်းပြည်မှာကုန်စည်နှုန်းတွေတက်ကြပါတယ်ဟုတ်လားနော်ဟိုဟာတွေဖြစ်ကြပါတယ်ဒီဟာအဲ့တော့ဟိုအပေါ်ကကျမတို့အဖေအထက်ကလူကြီးတွေဘာမှမသိသလိုတချို့သောနေရာတွေမှာလည်းအောက်ချေရတယ်ဈာညက်ကလည်းအထက်ကပေးရတာအလဲမှာအောက်ရဲ့အလဲရဲ့အထက်ရဲ့ဈာထဲမှာအလဲကကစားနေတာအလဲကအရာရှိအလဲကတာဝန်ရှိတွေကကစားနေတဲ့အခါမှာတာဝန်ရှိလူကြီးမင်းတွေကစားနေတဲ့အခါမှာညက်ကတာအောက်နဲ့အထက်နော်အောက်ကလူတွေကလည်းအမင်းကိုမလွန်ဆန်ရဲဟိုအပေါ်ကအထက်ကကျမတို့လိုဖခင်ကြီးအဲ့ဒါကျမတို့ဖခင်ကြီးနာဆကဆိုကဲခေါင်းတော့နာချပြင်းကလာတာဖခင်အဲ့တော့သူ့ပြီးတော့ဒီလောက်ပါပဲနော်အမဘလိုမျိုးပလေးခါရတာလည်းမသိဘူးနော်သူတို့ gate ဒီမှာသူတို့ဒီဒါစီတဲ့ကိစ္စတွေရှိမှထင်ပါနော်အဲ့တော့ဘာပဲပြောသူတို့အဖွဲ့ထဲမှာလည်းဒီလိုပဲပေါ့နော်အမိချက်မိစားခေါင်းချက်ခေါင်းစားအဖွဲ့လိုဖြစ်ပါလားโอเคကျွန်တော်နောက်ဆုံးဗီဒီယိုတွေနဲ့ပေါ့နော်ဒီဥစေတီနဲ့ဥပေါ့စီတို့ရဲ့ဒီကွဲကွာသွားတဲ့အเจ้าရလေးကိုပြောပြထားပြီးတော့ပေါ့နော်ပြန်လဲပေါ့စီစီချင်တဲ့ဒီ director ရဲ့အချက်မျိုးစကားလေးနားထောင်ကြည့်လာပါနော်ဒီဗီဒီယိုထဲမှာဆိုရင်ဥစေတီနဲ့ဥပေါ့စီဘာကြောင့်ကွဲကွာသွားလဲဆိုတဲ့အเจ้าရပါတယ်လို့ဘယ်လိုမျိုးပေါ့စီတင့်နေပေါ့နော်ပေါ့စီတော့သူတို့လိုလားတယ်ဆိုတဲ့အเจ้าပေါ့နော်ဘယ်လိုမျိုးပေါ့စီအောင်လုပ်တင့်နေဆိုတဲ့အเจ้าလေးပြောထားတဲ့ဗီဒီယိုလေးဖြစ်ပါတယ်နော်ကောင်းလောက်အဓိကချုပ်ကန်ရတယ်ဒါပေမဲ့နေရာမရတည်ဘူးပေါ့နော်ဟုတ်ပြီကျွန်တော်ဆက်လက်ပြောလို့ပေါ့ဂီတဘတ်မှာပေါ့တေးတဲ့ချင်းတွေဘလောက်ပဲပေါ့ဒီတဲ့ချင်းကိုနောက်ကပံပိုးပေးတဲ့ချင်းမြဲတေးရေးဆရာပိုပြီးခံစားချက်သူခံစားချက်ရင်းနေဟာကိုနားထောင်ကြည့်နောက်တစ်ခါတီဝါရဲ့ပံပိုးမှုဟာတီဝါကကောင်းလိုက်တာတီဝါရဲ့ဘန်ကဥမာထားပါတော့ဒီတချင်းမဲလိုဒီလေးကလှလိုက်တာဘသူမှချီမချူဆိုတဲ့လူတယောက်ထဲကိုပဲ highlight လုပ်ပြီးတော့ပြန်ပြီးတော့လူတွေကရှင်းပြန်တော့အားပေးကြတယ်အဲ့တော့ဒီလိုပေါ့နော်အဲ့တော့ကျွန်တော်စစပြန်ပြီးသုံးသပ်ပြမယ်အဘအစီအစဉ်မှာလည်းအမှန်တော့ရှင်းရှင်းပြောမယ်ဆိုရင်တော့ကျွန်တော်ဟာတာတစ်ခုမှာပေါ့နော်ဟာတာတစ်ခုမှာနှစ်ယောက်လုံးကောင်းကြပါတယ်နှစ်ယောက်လုံးကောင်းကြတယ်ဒါကျွန်တော်
ဘောစီမကောင်းတယ်လို့ပြောကိုတနည်းကောင်းတယ်လို့ဒါပေမဲ့အဘအစီစဉ်ဒီအဓိကတကယ်တဲ့အောင်မြင်လာတဲ့နောက်ွယ်ကရလက်ဒီကိုစင်ကြီးကြောက်ဆိုတာကကျွန်တော်ရှိနေမှကျွန်တော်လက်ခံတော့အဲ့ဒီအတွက်ကြောင့်မျိုးရှိနေတော့ကိုပေါ့စီအနေနဲ့ဘလို့စိတ်နေစိတ်သဘောထားမျိုးနဲ့လမ်းခွဲသွားရဆိုတာကိုတော့ကျွန်တော်မသုံးသက်ဘူးကျွန်တော်မပြောဘူးဒါပေမဲ့ကျွန်တော်ဒီနေ့ကိုစင်တီးနဲ့ဖုံးပြလိုက်တဲ့အချိန်မှာသူ့ရင်ထဲကခံစားချက်တွေကိုကျွန်တော်နားလေပြီးတဲ့အတွက်ကြောင့်မလို့ဒီဟာကတော့ရှင်းရှင်းပြန်ကိုပေါ့စီအနေနဲ့မားတယ်လို့ကျွန်တော်ကတော့ဒီအချိန်တွေကကျွန်တော်ပေါ်တင်ပြောချင်ပါတယ်အဲ့တော့ကျွန်တော်ရှင်းရှင်းပြောရင်တော့ဟိုကိုပေါ့စီအနေနဲ့ဒါကပြည်သူကလည်းလိုတော့တဲ့အားပေးနေတဲ့အချိန်မှာကျွန်တော်ပုံပုံနေနေပြန်ပြီးတော့တောင်းဆိုချင်တာကအကုန်လုံးကိုပေါ့စီရဲ့ channel အောက်မှာလည်းရင်းနေကြတဲ့ပြည်သက်ပြည်သူတွေရဲ့စကားသန်းတွေလည်းဟိုပြည်သက်ပြည်သူတွေစကားသန်းတွေကိုပေါ့စီကြားမှာပါအကြချင်မှာကျွန်တော်တို့ဖြစ်စီနေတာကဒီအစီအစဉ်လေးမှာပြန်ပြီးတော့သူနဲ့ဦးလေးနဲ့လက်တွဲပြီးတော့ပြိတက်ကိုကျွန်တော်တို့ဒီရှင်းပြောတော့အမှုပညာရက်နဲ့တော်လန်ခြင်းအမှုပညာအဲ့ဒါလေးတွေနဲ့ပြန်ပြီးတော့ပြည်သူအတွက်ကို message ပေးနိုင်ရင်တော့ရှင်းပြောတော့ကျွန်တော်တို့ယာနှုံးဖြစ်မဟုတ်ရင်တောင်မှကျွန်တော်ရလက်ကောင်တစ်ခုရလိမ့်မယ်ကျွန်တော်ဒီအစီအစဉ်ကနေတိုက်တွန်းချင်ပါတယ်ဘာဖြစ်လို့ဆိုဘာကြောင့်လဲဆိုတာကျွန်တော်သိတယ်ဒါပေမဲ့အဲ့ဒီအကြောင်းကတော့ကျွန်တော်တို့ရှင်းပြောကျွန်တော်ပြိတက်ကိုလည်းချပြမှာမဟုတ်တဲ့တူတော်မျိုးဒါလေးတွေကိုမှားခဲ့သည်အမှားရှိတော့တူနဲ့တူအဆင်ပြေအောင်ပြန်လဲညှိနှိုင်းပြီးတော့ဟိုဒီအစီအစဉ်လေးတွေပြန်ပြီးတင်ဆက်ပေးမယ်ဆိုတော့အဆင်ပြေတယ်လို့ကျွန်တော်ဒါကြားအနေနဲ့ကျွန်တော်မေတ္တာရက်ခံခြင်းနဲ့ဘာဖြစ်လို့ဆိုအဘအစီအစဉ်ကျွန်တော်တို့ဒီဟာတဟိုကဏ္ဍတစ်ခုတည်းနဲ့ဟာအဘအစီအစဉ်ရည်ရတယ်ဆိုမျိုးမဟုတ်ပါနဲ့အဘအစီအစဉ်မှာတကယ်တော့ကျွန်တော်တို့ယူတတ်ရင် message ကောင်းနေရပါတယ်ဒီ message ကောင်းနေဘာလို့ရလဲဆိုတော့လက်ရှိဖြစ်ပေါ်နေတဲ့အခင်းအကျင်းရဲ့ဇင်းမြစ်တွေကိုလည်းကျွန်တော်တို့သိရတဲ့သူတည်င်း update တွေလည်းသိရပါတယ်နော်အဲ့တော့အဲ့အတွက်ကြောင့်ကိုပေါ့စီပြောရတယ်ကြည့်ရတယ်ဒီအစီအစဉ်နဲ့ပတ်သက်ပြီးတော့ကိုပေါ့စီဇာညုံးလေးရေးတယ်နော်ဒီဟာတွေသွားရတယ်ဆိုတာလည်းမှန်ပါတယ်ပြင်မဲ့ဆန်မှန်ပြီးမဲ့ကိုပေါ့စီဘလောက်ပဲဇာညုံးလေးရေးရေးဘလောက်ပဲပြင်ဆင်ဖြစ်ဒီသွားတဲ့ဟာတာ blog ကတစ်ဖက်ကကိုပေါ့စီပံ့ပိုးပေးလိုက်တော့ဒီဘက်ဟာတာ blog တစ်ခုမှတစ်ဖက်ကကိုစင်သီးရဲ့အခန်းကဏ္ဍကျွန်တော်ပြောပြလို့ပေါ့နော်တဲကောင်နဲ့ရဲကောင်ကိုဆက်တီဟိုကိုပေါ့စီတဲကောင်နဲ့ရဲကောင်အခန်းကဏ္ဍမှာကိုပေါ့စီဟာတာပြင်တဲ့ရဲကိုနားလဲသိပါလိမ့်မယ်ကျွန်တော်တို့ခါတာမှာတည်လေးရှုဟုတ်ပြီနော်ဘလောက်ပဲဖြစ်ဖြစ်တစ်ဖက်ကဒီဘက်ကပတ်မိုးပေးလိုက်တဲ့အချိန်မှာရှုကံရှုလို့ရတဲ့ဘဝကျွန်တော်ဒါဒီရှင်းမလို့တပင်စကားနဲ့ကျွန်တော်ပြောပြတာပါတကယ်တမ်းကျတော့ကျွန်တော်ပြောရမစဲရုပ်ခံပေါ့တစ်ဖက်ကပတ်မိုးပေးလိုက်တဲ့အချိန်မှာတစ်ဖက်ကခါတာကိုပြန်ပြီးတော့ဟိုဒီကဲဒါတော့ဒီဒါရိုက်တာရဲ့အချက်ပြစကားလေးပဲဖြစ်ပါတယ်နော်အဲ့တော့ဒီဥစဉ်တင်အပေါ့စီပြန်တွဲပြီးမှဒီအပအစီအစဉ်ပြန်လုပ်တယ်ဆိုတော့ပြည်သူအားလုံးတော့တကယ်ပဲနှစ်သက်မှာတည်ကြပါပါနော်အဲ့တော့ဒီဥစဉ်တင်တဲ့အပေါ့စီအစီအစဉ်အတွက်ပေါ့နော်ဘယ်လိုမျိုးဖြစ်စီခြင်းလဲဆိုတော့လည်းကွန်မန့်မှာရေးပေးခဲ့ပါအောင်နော်အဲ့ဒီတော့ကျွန်တော်အနေနဲ့တော့ဘယ်လိုမျိုးဖြစ်စီခြင်းလဲဆိုရင်ပေါ့နော်ကျွန်တော်မေးရဆိုရင်တော့ကျွန်တော်ကတော့ပြန်ပေါင်းစီစီခြင်းနဲ့ပြန်ပေါင်းစီတဲ့အပြင်ကိုဒီ YouTube channel name ကိုလည်းပေါ့နော်စိန်သီးနဲ့ပေါ့စီပေါ့နော်အဲ့အပအစီအစဉ်များအဲ့လိုတစ်ခုခုပေါ့နော်နှစ်ယောက်လုံးရဲ့နာမည်ပါရင်တော့ပို့ပြီးတော့ကောင်းမယ်လို့လည်းပို့ပြီးတော့မြင်တယ်ပေါ့နော်အဲ့သူတို့ရဲ့ဒီအစီအစဉ်အရန်ကောင်းတဲ့အတွက်ပေါ့နော်တော်လိုင်းမပြီးမချင်းကိုတင်ဆက်ခိုင်းစီခြင်းတာအမှန်ပါပဲနော်โอเคนี่แหละไปเซ็งก็ดีแล้วไปဖြစ်ไปเนาะสะสมจิไปดูยောက်สิได้ก็ทูเบ้เจซุติมาครับเนี่ยอารมณ์เบ้เมษาเมนออนไลน์สิกกับไปดียีเบ้ดิอ่ะนี่อารมณ์เบ้กินเว้ยจ๋าบาซีลูกจนสุดจ้องไปเลยครับเนี่ย